မင်္ဂလာပါကျွန်တော် Grace English မြန်မာတက္ကသိုလ် Unit 5 Lesson 4ကြည့်အောင် Lesson 4ရဲ့ခေါင်းစဉ်ကတော့ fill in a form ပုံစံဖြည့်စွက်ခြင်းပေါ့နော် form ဖြည့်စွက်ခြင်းပေါ့ဒါလေးကိုကြည့်အောင်ဒီသင်ခန်းစာမှာခေါင်းစဉ်အတိုင်းပါပဲဘာအကြောင်းတွေကိုသင်ရမလဲဆိုတော့ fill in a form ပုံစံဖြည့်စွက်တဲ့အကြောင်းသင်ရမယ်ပြီးတဲ့အခါမှာ write about myself ကိုအကြောင်းကိုရေးသားခြင်းပေါ့နော်ဒါမျိုးလေးတွေကိုသင်ရပါမယ်ပထမဆုံးwriting အတွက်ကိုအရင်ကြည့်အောင်ပေါ့သူကဗာပေးထားလဲဆိုတော့ read the text and fill in the form given below ဒီစာသားကိုဖတ်ပြီးတော့အောက်မှာပေးထားတဲ့เนาะပုံစံကိုဖြည့်စပ်ပါ form ကိုဖြည့်စပ်ပါတဲ့အစားသားလေးဖတ်ကြည့်အောင်သူဗာပြောထားလဲဆိုတော့ဒီမှာတော့သူလှုပ်ရှားခြင်းတဲ့ပုံစံဖြစ်တဲ့ပုံစံကတော့စာလေးကိုအစားနေပြီးတော့အဆုံးထိကိုဒီတိုင်းလေးဖတ်သွားလိုက်ထပ်သွားပြီးတဲ့အခါမှာသူရဲ့ form နဲ့မှာပါတဲ့အချက်ကလေးတွေပေါ့။နောက်ဒါလေးတွေကိုပြန်ရှာပြီးဥမာနာမည်တို့၊မွေးတက်ကလေးတို့ဒါမျိုးလေးတွေပြန်ရှာပြီးပေါ့။ဒီမှာတော့တခါတည်းနဲ့ဒီ video နဲ့သင်ကြားတာဖြစ်တဲ့အကြောင်းမို့တခါတည်းနဲ့ပြီးသွားအောင်လို့ဟိုမြန်မာပြန်လေးပါပြောလိုက်မယ်နော်။ My name is ငိန်ချန်။ကျွန်တော်နာမည်ကငိန်ချန်ဖြစ်ပါတယ်။ I live in Phan. ကျွန်တော်ကဖအံမြို့မှာနေပါတယ်။ I am a grade 6 student. ကျွန်တော်က grade 6ကျောင်းသားတယောက်ဖြစ်ပါတယ်။I go to State High School number 1. ကျွန်တော်ကဒီအစိုးရအထက်တန်းကျောင်းနံပါတ်1မှာတက်ပါတယ်ထပ်တက်ပါနော် I'm in section A. ကျွန်တော်ကတန်ခွဲ A မှာဖြစ်ပါတယ် section A မှာဖြစ်ပါတယ် I was born on 15 October 2007 and now I'm 12. ကျွန်တော်ကဒီ2009ခုနှစ် October 15ရက်နေ့မှာမွေးဖွားပြီးတော့အခုဆင်အသက်12နှစ်ရှိပါပြီဒီလိုမျိုးdate တွေကိုပြောတဲ့အခါမှာ 15 October 2007စသဖြင့်ပေါ့အဲ့လိုမျိုး date တွေကိုပြောတဲ့အခါမှာအရှိက preposition on ထည့်ပြရပါတယ်အဲ့တော့မှတ်ထားပါတော့ဒီ days and dates ဒါတွေရဲ့အရှိမဆိုင် on သုံးပြရပါတယ် My father's name is U Aung Chan and my mother is Thom Mya Nin ကျွန်တော်အဖေရဲ့နာမည်က U Aung Chan ဖြစ်ပြီးတော့ကျွန်တော်အမေကတော့ Thom Mya Nin ဖြစ်ပါတယ်There are 5 members in my family. ကျွန်တော်မိသားစုမှာမိသားစု9ယောက်ရှိပါတယ်. I have one elder sister and one younger sister. ကျွန်တော်မှာအမတစ်ယောက်နဲ့ညီမတစ်ယောက်ရှိပါတယ်. I'm an only son. ကျွန်တော်ကတူဦးရီတော်သားဖြစ်ပါတယ်.ဆိုလိုတာကတော့ဟိုသားသမီးတစ်ယောက်တည်းပြောတာမျိုးမဟုတ်ဘူးပေါ့နော်.သူမကအမရှိတယ်၊ညီမရှိတယ်၊ယောက်ျားလေးဆိုလို့သူပဲရှိတာပေါ့.ဒါမျိုးပြောထားတာပါ. My pet name is Phota. ကျွန်တော်ရဲ့အိမ်မွေးတိရစ္ဆာန်နာမည်ကတော့ Phota ဖြစ်ပါတယ်.I live at number 22 Bojo Street, Phan, Kayin State. ကျွန်တော်ကဒီကရင်ပြည်နယ်ဖအံမြို့ပေါ့နော်ဘိုကျိုလန်အိမ်မက်22မှာနေပါတယ်. My contact number is 09797169699. ဒါမို့699လို့ပြောလို့ရပါတယ်. အဲ့တော့ contact number ဆိုတာဆက်သွယ်ရမယ့်နံပါတ်ပေါ့နော်. အဲ့ဒါကတော့ဒီ09797169699ဒါဖြစ်ပါတယ်. My father is an engineer and my mother is a good housewife. ကျွန်တော်ရဲ့အဖေက engineer တယောက်ဖြစ်ပြီးတော့ကျွန်တော်ရဲ့အမေကတော့အင်ရှင်မကောင်တယောက်ဖြစ်ပါတယ်. Housewife ဒါအင်ရှင်မကိုပြောတာပါ. My elder sister is now in grade 8. ကျွန်တော်ရဲ့အမကအခု grade 8မှာဖြစ်ပါတယ်.My younger sister is in kindergarten. ကျွန်တော်ရဲ့ညီမလေးကသူငယ်တန်းမှာဖြစ်ပါတယ် KG မှာဖြစ်တယ်ပေါ့ I am interested in science and mathematics ကျွန်တော်ကသိပ္ပံနဲ့သင်္ချာမှာစဉ်းစားပါတယ် I always get high marks in these two subjects in most of the tests test track ကဒီစာမွေးကိုပြောပါတော့စစ်ဆေးမှုစာမွေးဝဲကို test track ခေါ်ပါတယ်အဲ့တော့ in most of the tests ဆိုရင်ဒီစာမွေးအများစုမှာအဲ့ဒီနှစ်ဘာသာပေါ့နော်ဒီ science နဲ့ mathematics ဒီနှစ်ဘာသာမှာအမှတ်များများအမြဲတမ်းရပါတယ် I want to be an engineer like my father Wendy တနေ့မှာကျွန်တော်အဖေလိုမျိုးပေါ့နော်ကျွန်တော်က engineer တယောက်ဖြစ်ချင်ပါတယ် My ambition is to build big bridges in Myanmar ဟာကျွန်တော်ရဲ့ရည်မှန်းချက်ကတော့မြန်မာနိုင်ငံမှာတရားကြီးတွေစောက်ဖို့ဖြစ်ပါတယ်မြေကိုမြင်ရင်တရားစင်ပြီးပြီးခင်တာဖို့လန်ခင်ဆိုအဲဒီလိုမျိုးလှုပ်ချင်တာပေါ့နော်အသာတကြီးကြီးပြောတာပါ Okay အဲ့ဒီစာသားလေးကိုဖတ်ပြီးတဲ့အခါမှာဒီ text ကိုဖတ်ပြီးတဲ့အခါမှာဟောဒီ form လေးကိုဖြည့်ကြည့်အောင်
nyingjen habi a tu ye name name ba so ma tu ye name ga bdu lu ti tha shi de le nyingjen mo habi no na de kho date of birth tu ye mwe tak kre bo a date of birth tu chi me sin mwe tak kre ga blaw le so ro 15 October 2007 sorry ti le me now tu ye age atak ga bo no blaw le 12သူပြောတာ12ဖြစ်ပြောတာလေ now nationality လူမျိုးကသူဘာလူမျိုးလဲမြန်မာပေါ့ grade ပြန်ရှာကြည့်ပါအောင်သူ grade ဘလောက်မှာရောက်နေလို့ပြောတာလေ6လေ now section သူထပ်တက်မှာတက်တယ်လို့ပြောတယ်လေအဲ့မှာ section ဘလောက်မှာသူတက်ရတယ်လေ A ပေါ့ section A ပါ furthest name ဖိနမဲပြန်ရှာကြည့်ရပါအောင်ဘယ်သူတွေ့တယ်လဲဦးအောင်ချမ်း okay furthest occupation occupation ဆိုတာအလုပ်ကံကိုပြောတာပါ job ကိုဆိုလိုပါတယ်ဒါကြောင့်မလို့ furthest occupation လို့ပြောတဲ့အခါမှာအဖေရဲ့အလုပ်ကံပေါ့နော်ဥအောင်ချမ်းရဲ့အလုပ်ကံကဘာပါလဲ engineer address လိပ်စာပေါ့နော်သူတို့ရဲ့လိပ်စာဘယ်လောက်လဲ number 22 Bojo Street ဖအံကရင် State ဒါလေးသူပြထားတယ်သူရဲ့ contact number ဆက်သွယ်ရမယ့်နံပါတ်ကဘယ်လောက်လဲ09797169699ဒါလေးတွေ့လိမ့်မယ်အဲ့တော့အပေါ် text တွေကိုပြန်ကြည့်လိုက်မယ်ဆိုရင်ဒီအချက်လက်ကလေးရမှာပေါ့နော်အဖေလေးတိုက်ကြည့်လိုက်မယ်ဆိုရင်ဒီပထမငင်းငန်းဆိုတဲ့နာမည် name ကတော့ပြပြီးသားအဲ့နောက်တစ်ခုကစပြမယ်ဆိုရင် 15 October 2007 12 Myanmar Grade 6 Section A ဦးအောင်ချမ်း Engineer Number 22 Bojo Street ဖအံကရင် State 09797169679ဒီဥစားလေးတွေ့မယ်နော် Okay Now Exercise 1B ကိုကြည့်အောင်သူကပါခိုင်းတာလည်းဆိုတော့ match the questions in column A with the responses in column B to form a dialogue. Dialogue ဆိုတာအပြန်အလှန်ပြောစကားပါ။အဲ့တော့အပြန်အလှန်ပြောစကားတစ်ခုလုပ်ဖို့အတွက်ပေါ့နော်။ဒီ column A ကမိခွန်းနေနေဒီ column B ကပြန်ပြီးတော့ဖြည့်တဲ့စကားပေါ့နော်။တုံ့ပြန်ပြောတဲ့စကားလေးတွေနေရှင်းတွဲပြီးပါတယ်။အဲ့တော့ဒီမှာ column A မှာသူဘာပြီးထားလဲဆိုတော့ the first one is what's his nationality? သူရဲ့ဒီလူမျိုးပေါ့နော်ဒါဘာလဲဆိုတော့ဒီမှာမြန်မာလေးအောင်နေနေစိုက်ကြည့်တယ်ပါဒါမြန်မာလို့ပြောထားတာပါဟုတ်ပြီနော် How old is she သူအသက်ကဘယ်လောက်လဲဒီမှာအသက်ကလေးရှာမယ် What is date of birth သူရဲ့မွေးတက်ကလေးကဘယ်လောက်လဲပေါ့ Now what grade is he in သူကဘယ် grade မှာလဲ Where does he live သူဘမနီယာလဲ What is father သူရဲ့အဖေကဘာလဲပေါ့နော်ဒါဒီမိခွန်းလေးပြီးထားတယ်ဒီမှာအဖေလေးပြီးထားတယ် 15 October 2007Number 22, Bojo Street, Pa'an. Grade 6, Myanmar, an engineer, 12 years old. Something a PDD behind. Okay, that is in the deal. What is nationality? Lumiwa bale lumiwa kama dema a PDD behind. Myanmar. Now, how old is she? Tu ta blau le lumiwa kama PDD usawale, 12 years old. So you have to match number 2 with number F. What is date of birth?သူရဲ့မွေးတက်ကလေးကဘာလဲလို့မြည်တဲ့အခါမှာဒီမှာခုနှစ်တက်ကလေးပြောတာတခုပဲရှိရလေ15 October 2007ဒါလေးပေါ့ What grade is he in? သူကဘယ် grade မှာလဲဆိုတော့ grade ပြောထားတာတခုပဲရှိတယ် number C ပေါ့ grade 6 so you have to match number 4 with number C Where does he live? သူဘမနေရလဲနေတဲ့ဥစားလေးပြောမယ်ဆိုရင်သူရဲ့လိပ်စာကိုပြောရမှာပေါ့ so you have to match with number B number 22 Bojo Street Pa'an What is further?သူရဲ့အဖေကဘာလဲတည်ကျင်တာ his father's occupation ကိုတည်ကျင်တာပါအလုပ်ကံကိုတည်ကျင်တာပါအဲ့တော့ရှာကြည့်လိုက်တဲ့အခါမှာဘာတွေ့တယ်လဲဆိုတော့ an engineer ဒါလေးတော့တွေ့မှာပေါ့ဟုတ်ပြီနော်အဲ့တော့အဖြေလေးတွေပြန်တိုက်ကြည့်လိုက်မယ်ဆိုရင် number 2က F 3 A 4 C 5 B and 6 E ဒီလိုမျိုးလေးဖြေရတာကိုတွေ့ပါလိမ့်မယ်အဲ့တော့ကိုကဒီလိုမျိုးလေးဖြေထားတယ်ပေါ့နော်ကိုရဲ့တငယ်ချင်းကလည်းသူဖြေထားရှိမယ်ကိုကိုနဲ့သူနဲ့အဖြေလေးတိုက်ကြည့်အောင်ဒါဆို exercise 1C မှာခိုင်းထားတဲ့ဥစ္စာပေါ့Check the answers. အဖြေဒီကိုစစ်ဆေးကြည့်ပါ. Practice the dialogue with your friend. ဒီအပြန်အလှန်ပြောစကားကိုသင်ရတဲ့ငယ်ချင်းနဲ့လေ့ကျင့်ကြည့်ပါ.ဟုတ်ပြီ.အဲ့တော့ဘယ်လိုလေ့ကျင့်ရမလဲဆိုတော့ဒီ dialogue လေးကိုပြန်ကြည့်လိုက်.ကိုကမိကုန်းမိမယ်.ကိုရဲ့ငယ်ချင်းကဖြေရ.ဟုတ်ပြီ.ကိုကမိကုန်းနဲ့အကုန်လုံးမိပြီးတဲ့အခါမှာသူ့ကိုတလဲပြန်ပြီးတော့မိခိုင်း.သူမိတဲ့ဥစ္စာကိုကိုကပြန်ပြီးတော့ဖြေပေါ့.ဒီမှာတော့ကျွန်တော်တယောက်ပဲရှိတဲ့အတွက်ကြောင့်မလို့ကိုပဲမိကိုပဲဖြေလို့သွားမယ်နော်.โอเค.စာမိမယ်. What's his nationality? မြန်မာ.How old is she? 12 years old. ဒါဒီထဲမှာပြထားတဲ့အတိုင်းပြောတာ
ဒါပေမဲ့အခုဒီမှာဘာခိုင်းတာလဲဆိုတော့တငယ်ချင်းနဲ့လေ့ကျင့်ခိုင်းတာမလားအဲ့တော့ဒီမှာပြီးထားတဲ့အတိုင်း What's his nationality လို့ပြောမယ့်အစား What's your nationality မြန်မာလူမျိုးကဘာလဲအဲ့လိုတိုက်ရိုက်အသုံးလုံးလေးသုံးပြီးပါဟုတ်ပြီနော်ဒါဆိုပြန်ပြောမယ့် What's your nationality မြန်မာ How old are you ဖြစ်ရမယ်နော် How old are you 12 years old What's your date of birth 15 October 2007 What grade are you in Grade 6 Where do you live ရှင် ਨੇ မိတဲ့အခါမှာ death mode တော့ do ဖြစ်သွားမယ်နော် Where do you live Number 22 Bojo Street Pattern What's your father an engineer စသဖြင့်ပြောရမယ်အဲ့တော့လေ့ကျင့်တဲ့အခါမှာဒီလိုမျိုးလေးသူပြီးထားတဲ့အတိုင်းလေးအရင်တစ်ခေါက်လေ့ကျင့် please use your own information when you answer the questions မိကုန်းနေဖြေတဲ့အခါမှာကိုယ့်ရဲ့ကိုယ်ပိုင် information လေးလည်းသုံးပြီးဟောဒီလိုမျိုးလေးလည်းလေ့ကျင့်တင်ပါတယ်ဟုတ်ပြီနော်ဒီတစ်ခါ exercise 2A ကိုကြည့်အောင် तू अब आखिर नाले सरो fill in the following registration form with your personal information ठीक कोई कोई अच्छा लड़ी बो अरे ने हरी मैं पंगे पंगे समान रजिस्ट्रेशन फॉर्म को पीस बाहर तू अब आने पर तभी बिठा ले सरो basic education high school number one पते ताठाते पते मानो batchman and clerk registration form ठीक चलाऊं क्लब बो तू ये मैं पंगे पंगे डाली चिया में दिमाग कोई फोटो लेके बिया में ပြီးတဲ့အခါမှာ date ပေါ့သူကိုလျှောက်တဲ့ရယ်စွဲလေးဒါလေးထည့်ပြီးဥမာဒီနေ့လျှောက်တဲ့ဆိုရင်ဒီနေ့ရယ်စွဲလေးထည့်ပြီးပေါ့ပြီးတော့ဘာလေးဖြည့်ပြီးပို့လို့လဲဆိုတော့ name okay please try your name နာမည်လေးရေးပြီးပါ date of birth မွေးတက်ကြက် what's the date of birth မွေးတက်ကြက်ကဘာလဲဒီမှာရေးပြီးပါ age အခုဆိုရင်ဒီနေ့ဆိုရင်အသက်ဘယ်လောက်ရှိပြီလဲဒါလေးရေးပြီး nationality လူမျိုးပေါ့လူမျိုးကဒါမြန်မာပဲဖြစ်မှာပေါ့နော်ဒါလေးရေးပြီး father's name အဖေရဲ့နာမည် ကိုအဖေနာမည်လေးထည့်ပြီးပါ Father's occupation အဖေရဲ့အလုပ်ကသူလုပ်တဲ့ဥစ္စာလေးထည့်ပြီးပါဥမာကားမောင်းနေစဉ် a driver မလော်ရီကားတွေပါလေမောင်းနေစဉ် a lorry driver ပေါ့ဟုတ်ပြီနော်အဲနောက်တစ်ခုတကယ်လို့အဖေရဲ့အလုပ်ကငါ မင်းသားစဉ် actor အစိုးရစဉ် singer တရင်နောက်စဉ် reporter ဟုတ်ပြီနော်လက်သမားစဉ် carpenter ဆရာဝန်စဉ် doctor engineer စဉ် engineer စသဖြင့်ကိုယ့်အဖေရဲ့အလုပ်ကိုဒီမှာထည့်ပြီးပါ ပြီးတော့ mother's name အမေရဲ့နာမည်လေးထည့်ပါ mother's occupation အမေရဲ့အလုပ်ကိုကိုယ့်အမေဘာလုပ်တယ်လဲဒါလေးထည့်ပြီးပါ more for example teacher ဆရာမဒါမှမဟုတ်ဘာမှမလုပ်ဘူးအိမ်လုပ်ပဲလုပ်တယ် housewife စသဖြင့်ပါနော်ဒါလေးထည့်ပြီးပါ grade ကိုယ့်ရဲ့ grade chart ပါတယ်ဒါ grade 6 သင်ခန်းစာဖြစ်တဲ့အတွက်ကြောင့်မလို့ grade 6 ဖြစ်နိုင်တာပါနော်ဒါလေးထည့် ပြီးတော့ section ကိုဘလမတလေး A လား B လား C လားဒါမှမဟုတ်အခုနောက်ပိုင်းပြောင်းနေပန်းနေမယ့်လေးတွေလားဟိုမှာကန်ကောတို့ခရီးတို့စသဖြင့်ဒါမျိုးလေးလားဒါလေးရေးထည့်ပြီး address လိပ်စာပေါ့ကိုယ့်ရဲ့လိပ်စာလေးရေးပြီးပါ ပြီးတော့ contact phone number ဆက်သွယ်ရမယ့် number ပေါ့နော် contact number ဒါမှမဟုတ် phone number ပေါ့ကိုယ့်ရဲ့ phone number ကလေးရိုက်ပါ ပြီးရေးပါ ပြီးရဲ့အခါမှာ အောက်က signature လက်မှတ်ကလေးထိုးပြီးပေါ့ ကိုယ့်နာမည်လေးထည့်လိုက် ဟာပြီနော် အဲ့တော့ ဒီ form လေးဖြည့်ကြည့်အောင် အဲ့တော့ခုပြောခဲ့တဲ့အတိုင်းပဲကိုယ့်ရဲ့အချက်လက်ကလေးကိုသုံးရမယ်ဒီမှာတော့နောက်ပြောတဲ့ဥစ္စာလေးတွေရပ်သွားအောင်လို့နမူနာလေးအဖြေလေးဖြေပြမယ်ဒီအဖြေတိုင်းဖြေရမှာမဟုတ်ဘူးเนาะဒါနမူနာပဲအော် number စဉ်ကြော်စာ16 March 2009မွေးတက်ကြတဲ့ပေါ့အသက်ကတော့အခုခုနှစ်ကလေးတွက်လိုက်မယ်ဆိုရင်ဒါ12လူမျိုးစဉ်မြန်မာအဖေစဉ်ဦးထွန်းဦးအဲ့နောက်သူ့ရဲ့အလုပ်ကံဆိုတာ staff officer ဦးစီးအရာရှိပေါ့ဒါဥပမာလေးပြရပါ အမေရဲ့ဒေါခင်မင်းဒါလေးထည့်လိုက်မယ်အမေရဲ့အလုပ်ကံဆိုတာ teacher တို့ပြောမယ်ကိုယ့်ရဲ့ grade chart တော့ grade 6ဒါကတော့section A ဟောနောက်ဒေသဆိုရင်တော့ number 12 tires street ပဲကို tires street ရဲ့လမ်းရှိချင်မှရှိမှပကိုးမှာနော်ဒါတက်တက်ဥပမာအနေနဲ့ပဲပြထားတာပါနောက် contact number 09 97 84 86 83ဒါလည်းပဲဥပမာတစ်ခုအနေနဲ့ပဲပြတာပါကိုယ်ကြိုက်တဲ့ဥစ္စာလေးသုံး Exercise 2B ရာသူဘာခိုင်းတာလဲဆိုတော့ write a paragraph about yourself တဲ့အကြောင်းစာပိုက်လေးတစ်ပိုက်ကိုရေးပါတဲ့ရေးတဲ့အခါမှာ use the information in the batchman and clerk registration form ဒီချက်တောင်ကလပ်ပေါ့နော်အဲ့ဒီမှတ်ပုံနေပုံစံအတင်းအချက်လက်ကလေးတွေသုံးပါတဲ့အဲ့တော့ဒီမှာ registration form မှာကိုယ်ဒါလေးတွေဖြည့်ထားတယ်မလားအဲ့ဒီအချက်လက်ကလေးသုံးပြီးတော့ကိုယ်အကြောင်းပေါ့နော်yourself အကြောင်းကိုစာပိုက်တစ်ပိုက်ရေးပါတဲ့အဲ့တော့ နမူနာလေးအရေးပြထားတာကိုကြည့်ပါဒီထက်ကအတိုင်းအလွတ်ကျက်မဲ့ဆရာမလို့ဒီထက်ကအတိုင်းရေးကြမလို့ဘာလို့လဲဆိုတော့ဒီစာကကြော်စွာဆိုတဲ့ကောင်လေးတယောက်ရဲ့အကြောင်းကိုရေးတဲ့အခါမှာကို့အကြောင်းကိုရေးရမယ်နိဒီမှာတော့နမူနာလေးပြထားတယ်
My name is Joshua. Name you pura. I was born on 16 March 2009. 다음 무이 때 그리고 별에 대만 무이래 Now I'm 12 years old. 아쿠 대선에 12. I am Myanmar. Myanmar 루무 피바래. My father's name is U Thun U. 앞에 이름에 U Thun U. He is a staff officer. 우지 야시 대합이래. My mother is Do Khin Min. 미아로 Do Khin Min. She is a teacher. 세아마 대합이래. I'm a grade 6 student. Grade 6 전화 대합이래. I'm in section A. Section E 마와. I live in number 12 Dyer Street, 부고. 에리마 니바래 번호. 비에 카마. 세표메 어디마 sorry 사야데 카마 인로 야미에 되게로 at 피야메나 두예 address 지우 뷰레 카마 레이사리 우 뷰레 카마 at 동비 야바레 I live at 인고 피라이노 이디 at 로 피야메 I live at number 12 Dyer Street 부고 달리 뷰메 어 되게로 미야 레이사 아티자 마 호베네 부고라 뷰에서나 I live in 부고 하베노 다음에 쿠로묘 디 address 아티자 뷰 하면서 시야 이디 at 리 동비 야바레 Because my contact number is 세토야메 number 09797848686863 딜로 묘리 기야메스니 다 쿠 아창리오 리히데비보 디 봉산리오 나무나지 쿠에 아챨렉리에 똥 다서인다 yourself 아창 사베다바 야나이나보 아 디 땡간사의 아디가 유에지가 filling in a form 봉산고 피보 다서다레 피데비 비로 writing about myself 쿠 아창리오 쿠 히보 아쿠 디마 나무나 사베디네레 히데 아창리오 뵤하레 다서 디 땡간사 유에체고 빠오먀 나레비로 묘렌 마레 아롱고 제주 뜻 마레